မင်္ဂလာပါဒီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲ့အတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့မင်းတမ်းမြို့နယ်ပြည်သူ့အကျိုးအဖွဲ့ပြုတ်ခွဲ့ပုံစလိုက်ရောက်မှဖြစ်ပါတယ်ဆွေးနွေးမဲ့အကြောင်းအရာတော့လက်ရှိဒီမင်းတမ်းမှာစစ်တမ်းနေပြီးတော့ AD မရှိနေတယ်လို့ကျွန်တော်ကြားရတယ်နောက်သံကောင်စီရင်ကောက်မှုအခြေအနေပေါ့ပြီးတော့အခုကျွန်တော်လူဦးတော်လှန်ရေးဖြစ်ပေါ်ထွက်မှုတွေကြောင့်ဆွေးနွေးသွားဖို့ဖြစ်ပါတယ်ဗျဆိုမင်္ဂလာဗျစလိုက်ရောက်မှโอเคมิงลาบาครับเนี่ยก็เตรียมจอยโอเคป่ะ PN ประเทศเนี่ยมิงลาบาครับเนี่ยโอเคอ๋อสออะคูเราสู้จ้าราတော့ဗျာမနေရပဲပေါ့เนาะอ๋อမင်းတမ်းမှာလူနေအေတွေကိုစစ်တမ်းနေမီရှုလဲတက်ဖို့တွေကျွန်တော်တွေးရတယ်ဗျာဆိုဘယ်လိုဖြစ်လဲပေါ့เนาะတက်ခွဲမဖြစ်ပဲဒီတိုင်းလိုက်ရှုပ်လာမင်းတက်မှာဒီ August နဲ့ September 2လပေါင်းကိုပဲ၄ချောင်းတက်ခဲမှာ44ချိန်ကျော်ရှိတယ်ခင်ဗျအဲ့လိုမျိုးစကားစတော့သူပြင်နေတယ်ပေါ့နော်အိမ်မီးရှို့တာကလည်းအကုန်လုံးပေါက်လိုက်ရင်အ ਨੇ ဆုံးအိမ်ပေါင်40ဟို40ကျော်ရှိသွားပြီဟို40နောက်ဆုံးဟိုမနေ့တည်းကမီးရှို့တာဆို28အိမ်တော့ပါတယ်ဆိုတော့အိမ်ပေါင်ကဟိုနေ့အထိကျွန်တော်တို့28ရက်နေ့ကအထိက36လုံးမီးရှို့ထားတယ်မနေ့တည်းကလေးပဲပြန်ရှို့တဲ့တိုက်က26လုံးလောက်ရှိတယ်ဆိုတော့ရှင်းရှင်းပြောမှဆိုရင်ဟို26လုံးနဲ့ဆိုတော့62လုံးလောက်ကိုပေါ့နော်ဟိုမီးရှို့ထားတယ်ခင်ဗျအဲ့လိုမျိုးတိကတော့စကစကပြင်ဆင်နေတဲ့ဘောပေါ့ဒီဘက်မှာမြို့သိမ်းတိုက်ပွဲအတန်ထွက်နေလဲကြာပြီဆိုတော့ဟိုရဲပေါ်တွေတက်လာနိုင်တဲ့နေရာပြီးတော့အကာအကွယ်ယူနိုင်တဲ့နေရာခြေကုပ်ယူနိုင်တဲ့နေရာစသဖြင့်ပေါ့နော်အဲ့ဒါပြီးတော့လဲတစ်ဖက်ကသူတို့ရဲ့စိုက်ဝါးပဲပြောမလားဟိုကျွန်တော်တို့သူတို့သုံးနေကြပါပဲကျွန်တော်တို့ဒီကြေးရွာတွေမစီမဆိုင်တဲ့စာတင်ကြောင်းတွေဖုန်ကြီးကြောင်းတွေဘာသာရေးစာအုပ်တွေကိုစေယုံတွေကိုပုံကျဲတယ်ပုံကျဲပြီးရင်တလူကျဲရတာကဒေါ်လာနဲ့လူရှိလို့ဒေါ်လာရဲ့အဖွဲ့တွေရှိလို့မဒေါ်လာကြီးဒေါ်လာကြီးအဖွဲ့အစည်းနဲ့ပြည်သူတွေကြားတဲ့ကိုရန်တိုက်ပေးတဲ့သဘောမျိုးသွေးခွဲတဲ့သဘောမျိုးတစ်ဖက်ကလည်းသူလက်ဦးမှုရယူတဲ့သဘောမျိုးပြင်ဆင်တဲ့သဘောမျိုးနဲ့အဲ့လိုမျိုးမီးရှို့နေတာအဲ့လိုမျိုးတော့မှတ်ယူလို့ရပါတယ်ခင်ဗျ哦，所以哦，东南亚这里没打呢，我来不，后来就不留标。不打你们了，说都都也得人呢，改一呗。所以说，今朝你呢，没有等待不着，平时你那里系列，情感你那里系列。所以说，我苦没说的你那里个，都都个，都都你可能得人呢，懒里边吃了哦。所以说，我不，我没说不，没说那个打西铺搞怪铺了，我们弄来对不？都都也得人呢，平把，全是有平稳健嘛，你那稳健老白不咯？比如说，没有不话了，都都到少，都少多了，我说的。ในปงสันพิตาမြို့ပေါ်၄ရက်ခွဲရှိတယ်မြို့ပေါ်၄ရက်ခွဲကိုအဲ့လိုပဲသူတို့သွားလာလှုပ်ရှားနေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကပါသူတို့နေထဲကိုဝင်စီးတဖြည်းဖြည်းချင်းဝင်စီးနေတဲ့အချိန်ဒီမှာဆိုတော့ဟိုဘယ်လိုပြောမလဲမတားဆီးနိုင်သေးဘူးပေါ့အဲ့ဒီသဘောမျိုးပါဒီကတော့လေကျွန်တော်တို့မဝင်လာနိုင်အောင်ဝင်လာရင်လည်းသူတို့မြင်ရတွေ့ရကျွန်တော်တို့အကာအကွယ်မယူနိုင်အောင်ဆိုတဲ့သဘောမျိုးနဲ့ဖြည့်ဆည်းနေရလို့လည်းမြင်လို့ဟိုယူဆလို့ရဟပါုတ်တယ်ပါဘူးကြည်ွယ်မျက်ွယ်ရှင်းတဲ့သဘောပေါ့နော်လူနေအေတွေပါတယ်ခင်ဗျမဆိုင်ဘူးဆိုတဲ့သဘောပေါ့ဟုတ်ပါဟတယ်ဟုတ်ောပါနအောဲ့က်လိုမျိဟုိးုပကောကျွန်တော်ခုနဟိုကလေလေကြောင်းတက်ခဲ့မှလည်းတော်များနော်ခုရပိုက်မှာါဟုတ်တယ်ဒီတခါလေးတရက်ထက်နဲ့3ကျင်တော့လာကျဲတယ်ဒီခုနပြောသလိုပဲ August နဲ့ September 2လပဲပေါင်းလိုက်ရင်ကို4ကျောင်းတက်ခိုင်းမှ44ကျင်ဆိုတော့တိုက်ပွဲရလို့တိတိတသာကြည့်မရှိတော်냐လဲပဲသူကဘယ်လိုပြောမလဲအခုလိုမျိုးတရဆက်ပဲပြောရမှာပါတောက်လျှောက်လာကျဲနေတယ်ဆိုကြသူတို့ panic ဖြစ်နေတဲ့သဘောမျိုးအစိုးရလိုနေတယ်လည်းတစ်ဖက်ကမြင်လို့ရတယ်ကြောက်နေတာပေါ့နော်တကယ်မျိုးတင်းသွားမှာပြီးတော့သူတို့အနေနဲ့လည်းသူတို့ဘုံသိပါတယ်ဒီမျိုးဒီပထဝီပေါ့နော်ဒီဟို geopolitics အရာပေါ့လေဘာလို့အရေးပါတယ်ဟိုသူတို့ရဲ့အရှင်းပြောရင်ဗမာပြည်မရဲ့နယ်စပ်တကားပုံစံဖြစ်တာ哦အဲ့လိုမျိုးပြူကြသွားမယ်ဆိုရင်ဟိုဘယ်လိုမျိုးနောက်ဆက်တွဲဖြစ်လာနိုင်လဲဆိုတာမျိုးတွေပေါ့နော်ခုနလိုမျိုးပေါ့ဒီကဒီ TNLA က MLA PDF နဲ့တိုက်ထုတ်တော့စာပြီးမှပြူကြလာတော့စင်ကူးတို့မတရားတို့စသဖြင့်ပါသွားတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးပုံစံနဲ့သူတို့မြင်လို့ဖြစ်ပါလိမ့်မယ်โอเค so တိုက်ပွဲอ่ะမဖြစ်ပြီမဲ့ဟိုဘယ်လိုခေါ်နှစ်ဖက်ခြေနေကြည့်နေတယ်ပေါ့เนาะအခြေမင်းတိုက်ပွဲထပ်ဖြစ်နေတဲ့အခြေမျိုးလို့ပြောလို့ရပါဘူးကျွန်တော်โอเคအဲ့လိုမျိုးပါဒါတိုက်ပွဲအခြေနေပေါ့ဗျာနောက်ဒီမနေ့ကဆိုကျွန်တော်တို့ဟာခါမှာပေါ့เนาะဒီသံကောင်စီရင်ကောက်တာဒီအော်တိုဘတ်တရက်စတာကိုတက္ကမှုစဖြစ်တယ်ပြောတယ် so အခု CDF မင်းတပ်ပါဝင်ကျွန်တော်ဟိုဒီချင်းကြီးတော်လည်းသတိပေးထားတော့အခုကဘယ်လိုရှိလိုက်ပြကောက်နေပြီလား
အာဘာကြောင့်ဒီလိုသတိပြုလဲဒီပုံမှာဘယ်လိုသဘောထားလဲဘယ်လိုရေးယူမှာလဲကျွန်တော်တို့ဟွာတော့ရှိပါတယ်ဒီဟိုအဲ့လိုမျိုးစကတကောင်စင်းကောက်တယ်နဲ့ပတ်သက်ပြီးမှလည်းကျွန်တော်တို့အလုံးဝအဲ့လိုမျိုးဒါကကြတော့ဒီလောက်တဘာဝပေးအန်ဒရီခံရတာကောဒီစစ်ပေးတန်နေပေါ့နော်အဲ့လိုပုံကျဲတာလက်နေကြီးပစ်တာရေကြီးတာမြေပြိုတာစသဖြင့်အဲ့လိုမျိုးအများကြီးခက်ခဲရောက်နေတဲ့အချိန်မှာမရမကစစ်ကောင်စီကဒီလိုမျိုးကောက်တယ်ဆိုတာကျွန်တော်တို့ပြန်စစ်ချင်းရေ2008ချီဦးနာဂေတုံးကလူဘလောက်တည်တည်အဲ့ဒါကိုပဲဆိုတော့ဟိုဘသူတေတေသူတို့ရဲ့ agenda သူတို့ဟာပဲပြီးရင်ပြီးရောဆိုတော့ဟိုဘယ်လိုပြောမလဲဘသူငတိမာတဲ့စိတ်တံမျိုးသူတို့အဲ့ဒီချိုးပြန်ချိုးလာတာပဲဒါပေမဲ့2008တုန်းကအချိန်ကြီးတော့မဟုတ်တော့ဘူးသူတို့လည်းသိပါတယ်ကျွန်တော်လည်းကောင်းနားလည်ထားတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီချင်းကျင်တောင်နေအုပ်ချုပ်တဲ့ data တွေလေပတ်တဲ့ data တွေမှာတော့ဒါကဟိုနိုင်ငံရေး top box တပြိုးလဲသူတို့လောက်တာဖြစ်နိုင်တယ်နိုင်ငံတကာကိုလှမ်းမိမှလေပြေထိုးတဲ့သဘောမျိုးလည်းဖြစ်နိုင်တယ်ဟုတ်ဒါပေမဲ့ကျွန်တော်တို့ကတော့ဒါကအရှင်းရှင်းပြောရရင်အာနာရှင်စိတ်ကောင်းစေအာနာရှင်တဲ့ဆိုရှိကြီးအတွက်သူတို့လောက်တာပဲဖြစ်တယ်ကျွန်တော်ညီနောင်တွေလည်းစာထုတ်ထားတယ်ပေါ့နော်အဲ့လိုဆိုတော့ဟိုကျွန်တော်တို့ data တွေမှာလည်းဘယ်သူမှပူပေါင်းမပါဝင်ဖို့ပြောထားတယ်ပူပေါင်းပါဝင်တဲ့လူတွေလည်းထိရောက်စွာအရေးယူသွားမယ်လို့ပြောထားတယ်ဒါစာအဖြစ်ထုတ်ရတဲ့သဘောမျိုးပါအာတကယ်တော့ဟိုမင်းတပ်တို့ဒီညီနောင်အုပ်ချုပ်ရပေါ့နော်ကံပလက်ဖြစ်မင်းတပ်ဖြစ်ပြီးပါမျိုးမှာသူတို့အင်းအားမရှိပါဘူးသူတို့ဂူညီမဲ့စစ်သားတွေထဲပဲထွက်ပြီးမှလွတ်အောင်လည်းမဟုတ်ဘူးသူတို့မှာကြည်ရအုပ်ချုပ်ရေးမှုရပ်ကွက်အုပ်ချုပ်ရေးမှုမြို့ပါညာဌာနဆိုင်ရာဝန်ထမ်းနေနေပေါ့နော်စစ်ကောင်စီဌာနဆိုင်ရာဝန်ထမ်းနေနေနန်းစီတင်နေရန်အမှာပေါ့လေသူတို့ဒေသတွေမှာနန်းစီတင်နေလည်းမရှိတော့ဘူးဟိုစစ်သားတွေပဲရှိတဲ့တဘောမျိုးပါဆိုတော့သူတို့မှာ manpower က resource ကဘာမှမရှိပါဘူးဘာမှလည်းဟိုရေကောတကောင်စင်းပေါ့နော်ဒီညီနောင်တွေထင်းချွတ်နေပေါ့ဘာမှလုပ်နိုင်မှာမဟုတ်ဘူးစာဖြစ်တော့ထွက်ရတဲ့တဘောမျိုးပါအော်အခုပါမအခု2ရက်နေသုံးရက်ပေါ့3ရက်ရှိပြီပါမသူမလုပ်နိုင်ဘူးပေါ့ဘာမှလုပ်နိုင်မှာမဟုတ်ပါဘူးဟုတ်ကဲ့အော်အော်ဟုတ်ကဲ့ဟုတ်ကဲ့ data တကောင်စင်းကောက်တာပေါ့ဗျာနော်တချေတည်းမှာပဲတကောင်စင်းကောက်တာကျွန်တော်တို့ဒီမတိုင်ခင်လေးမှာပေါ့နော်ဟိုက3ရက်နေဆိုတော့အော်မတိုင်ခင်တစ်ပတ်လောက်မှာဒီ EO နဲ့ PDF တွေကိုဘယ်လိုပြောမလဲဗျာရေချမ်းရေးကန့်လှမ်းတယ်လို့ပြောဖို့တော့ခက်ပါတယ်အဲ့လိုတခုခုပေါ့ဗျာဟိုလေပတ်ပြည့်တော့ပေါ့ဆိုကန်လာလည်းပဲဟုတ်ကဲ့ဆိုအောင်ပေါ့နော်ဆိုတော့ဒါ PDF ကိုအရင်ဆုံးစကလုံးထဲမှာထည့်ပြောတာပေါ့ဆိုဟုတတ်ော့ကဲ့အဲ့ပုံမှာဘယ်လိုသဘောထားလဲပေါ့အဲ့ဒါလေအခုနကျွန်တော်ဆွေးနွေးတဲ့အထဲမှာတစ်စိတ်တစ်ပိုင်းတော့ပါပါပြီဒါကနိုင်ငံတကာလေပြေထိုးတာလည်းဖြစ်နိုင်တယ်အဲပြီးတော့ဟိုလေတံကောင်းဟစ်တဲ့သဘောမျိုးပါပဲဒါဟိုရှင်းရှင်းပြောရရင်ဟိုအဲ့ဒီအကွက်အဲ့ဒီအချိုးမျိုးကတော့စကားစချုံးနေကြကွက်တွေပါတိုင်းရင်သားလေးနဲ့ကန်နေဘူးပေါ့နော်ဟိုလိုလိုဒီလိုလိုတစ်ဖက်နဲ့ဟိုလက်မှတ်ထိုးလိုက်နောက်တစ်ဖက်နဲ့ကြံချလိုက်အဲ့ဒီဖက်နဲ့လက်မှတ်ပြန်ထိုးလိုက်နောက်တစ်ဖက်နဲ့ပြန်ချလိုက်ပေါ့လေအခုလည်းဟိုငင်းချိုင်စကားကန့်လှမ်းနေဆိုတာကသူတို့ရဲ့ကျွန်တော်တို့ရှင်းရှင်းလင်းလင်းနားလည်ထားပါတယ်စကားစဆိုတာကနိုင်ငံရေးစကားပြောလို့ရတဲ့လူတွေမဟုတ်ဘူးငင်းချိုင်သဘောတဘာဝနားလည်တဲ့လူတွေလည်းမဟုတ်ဘူးဟိုတကယ်ဟို political talk ပေါ့နော်စပွဲပေါ်နိုင်ငံကြီးလည်းလုံးမဲ့လို့လည်းမဟုတ်ဘူးသူတို့နားလေတဲ့တကူတီးသောဘာသာစကားတည်ဘယ်လိုပြောမလဲလက်နက်ကင်ဘာသာစကားပဲတနက်ဘာသာစကားပဲနားလေကြတာဖြစ်တယ်ဆိုတော့အဲ့နဲ့ပတ်သက်ပြီးမှတွေးဝေးစရာတော်တော်ကောင်းစဉ်းစားစရာလို့တော့မရှိဘူးဟိုတစ်ဖက်ကပြန်ကြည့်မှုဆိုလဲသူတို့အနေနဲ့အခြေဆိုင်လာလို့ဟိုဘယ်လိုပြောမလဲသူတို့အခြေအနေနဲ့သူတို့သဘောပေါက်လာလို့ဟိုနိုင်ငံတကာဖိအားကြောင့်လည်းပါလို့ဒီလေတံမျိုးထွက်လာတာပေါ့နော်ကျွန်တော်တို့နိုင်နေပြီဆိုတာတို့မတိမတာတွေ့ဝိုက်ဝန်ခံနေတဲ့သဘောမျိုးပဲအဲ့လောက်ထိပဲမြင်ပါတယ်ဂျန်နာကတော့ဟိုဥပမာအထုတ်တယ်လဲဆွေးနွေးစရာလည်းမရှိပါဘူးဟုတ်ဟုတ်ဆိုတော့ဒီကန်လာချက်တွေကိုဒီဆက်ရမျိုးတွန်လိုင်းပဲအရှိမြင်အောင်အဲ့လိုဆိုတော့ဟုတ်ပါဟုတ်ပါအဲ့လိုမျိုးပါဟုတ်ဆိုတော့နောက်တစ်ခုဆက်ဆိုင်မေ့ချင်တာဒီတပြိုင်နဲ့အဲ့မတိုက်ခင်ရောပေါ့ဗျာနော်အဲ့ကန်လာချက်မတိုက်ခင်တပတ်လောက်ပဲတပတ်စီလောက်ပဲကြွားတဲ့အခြေအနေတွေကဆိုတော့ MND ရဲ့ကြီးညာချက်ထွက်လာတာဗျာတော်တော်လေးလဲကျွန်တော်တို့လှုပ်လှုပ်ရှားရှားဖြစ်သွားတာပေါ့နော်အရင်တော့လည်းကျွန်တော်တို့ပြောပြပါတယ်ညီတော်တို့ဖွဲ့စားတိုက်တို့ကလည်းဘယ်လိုလဲရည်သွားမလဲဆိုတော့အဲ့မှာအခုကြီးညာချက်ကသူတို့ယင်ထဲကဟာလားဖိအားကြောင့်ဖြစ်တာလားလို့ကျွန်တော်တို့မသိဘူးပေါ့နော်ဆိုတော့အဓိကချက်ကတော့ဗျာဆေးရဆက်မဲ့ပေါ့နော်တရားကြောင်းဝင်ပေးရမယ်ဆေးရဆက်မဲ့ပိုထူလာဗျာအင်းယူဂျီနဲ့မပေါဘူးရှမ်းမန်းစစ်စစ်ရမပေါဘူးဆိုတဲ့အချက်တွေကတော်တော်လေးကြေရရမှုရှိတယ်ဗျာဆိုတော့ဘလို့မြင်လဲနောက်အဲ့ MD ကဆေးရတော့ဒီဖက်ကျွန်တော်ချင်းရတော့ဝေးပါတယ်ပေါ့နော်မြေပြင်မှာဘလို့ကြေရရမှုရှိလဲပေါ့ကျွန်တော်ကတော့အဲ့ဒါကိုအကောင်းမြင်တယ်ဒါကျွန်တော်တူတူတယောက်ရဲ့အမြင်ပါအကောင်းမြင်တယ်ဆိုတာဘာလို့လဲဆိုတော့
ဒီကြားထဲမှာကျွန်တော်တို့ကတော်လှန်ရေးကာလမှာတော်လှန်ရေးကိုတော်လှန်ရေးနဲ့တူအောင်လုပ်ရမယ်ဆိုတာကိုဟိုပါဇက်အပြောအတင်ပေါ့နော်တကယ်ရင်ထဲအသေးတဲ့နှလုံးသားထဲနဲ့ကောင်းကောင်းနားလည်သွားတဲ့စစ်စစ်ပိုင်ပိုင်နားလည်သွားလက်တွေ့ကောင်းဖို့ကောင်းထေဖို့နဲ့ချင်းနေလို့ရောက်မလားအများကြီးတွေ့ရတယ်သူတို့ဖြစ်မြန်မာဗမာပြည်မအပိုင်းမှာဖြစ်ဖြစ်ပေါ့လေဆိုတော့အချင်းချင်းပြောရင် NUG အနေနဲ့ဟိုဘယ်လိုပြောမလဲတိုင်းရင်းသားလက်နက်ကန်နဲ့လက်တွေ့ကြကြပူးပေါင်းဖို့လက်တွေ့ကြကြစိတ်ကောင်းကျတော်လှန်ဖို့ဟိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင် NUCC CRPH NUG ပေါ့နော်ဝန်ကြီးဌာနတွေဖွဲ့တယ်ပါညာဖြစ်တယ်ဒါက political pressure တဲ့ပေါ်မျိုးဟိုပါတို့တဲ့ပေါ်မျိုးနဲ့ပေါ့နော်တိုးတယ်ပေါ့လေအရှင်းပြတခြားနိုင်ငံတစ်ခုဆိုဥပမာ Bangladesh ကိုကြည့်ပါဘလောက်မှတော့ CDM တော့လုံးဆရာမလို့ဘူးစနက်ပြဲနဲ့တင်ပြေးသွားတယ်လေအုံနောက်ရှိတဲ့အစိုးရတွေဟိုလူစိတ်ရှိတဲ့အစိုးရတွေဆိုရင်တော့အလုပ်လုပ်တယ်အလုပ်ဖြစ်မယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီစိတ်ကောင်စီကဘယ်တော့မှစနတ်တဘောစနတ်ပြတဲ့တဘောမျိုး CDN တဘောမျိုးလုံးဝနားလည်မှာမဟုတ်ဘူးအဲ့ဒါတွေမှာကျွန်တော်တို့ political pressure အရ legitimacy အရနိုင်ငံရေးမှာ legitimacy ယူတဲ့တဘောမျိုး political pressure နဲ့လုံးဝအလုပ်ဖြစ်မှာမဟုတ်ဘူးတကယ်လက်နက်ကင်တပ်ဖွဲ့နဲ့ရွရွချွန်ချွန်မာမာထန်ထန်တိုက်ခိုက်တော်လှန်မိမှာပဲပြန်သူနဲ့စကားပြောတဲ့အခြေအနေမျိုးသူ့ကိုအနိုင်ယူတဲ့အခြေအနေမျိုးရှိမှာအဲ့ဒီနည်းလမ်းကလည်းမတခြားပါဘူး